လာမတက်နဲ့တမတော့လို့ခွဲရအောင်ခမရတို့ပြင်းပါပြင်းပါအဲ့ဒီစိတ်ကြတယ်နော်မောင်စိုးတို့ဟုတ်လားတကယ်တကယ်မောင်တို့လည်းလောက်ပြန်ပြီပြင်းပါပြင်းပါအဲ့တော့မပြင်းလို့ရတော့ခမရတို့ကဟုတ်လားတမတော့ပြုတ်ခွဲတဲ့လူပါလေခမရတို့ဟုတ်လားကျွန်တော်တို့ကလုံးဝတူရမသွင်းဘူးနော်နောက်ထပ်ဘယ်တော့ကျွန်တော်လိုက်နေမှာလဲမတက်နဲ့မြန်မာနိုင်ငံသားတွေအတွက်ခမရတို့မြန်မာလူတွေအတွက်ခမရတို့ကျွန်တော်မေးကြခမရတို့လောက်တာတမတော်ဖြူခွဲတယ်လို့တပည့်ဆွဆွသွားတယ်သူမှလည်းထောက်ထားရရှိတယ်ပြောတယ်နော်ထောက်ထားပြန်ပါတော့ထောက်ထားပြန်ပါတော့ဦးစားမေးထောက်ထားပြန်ပါတော့ထောက်ထားပြန်ပါတော့အဲ့အထောက်ထားဆိုတာခမရတို့ပြောထားတယ်လေခမရတို့ပြောတာ तू တိတယ်နော် तू ဘက်ကဒီထောက်ထားဦးစားမေးဆွေဦးစားမေးဆွေဟယ်လိုဟယ်လိုဟယ်လိုဦးစားမေးဆွေအဲ့ထောက်ထားကဘာလဲဦးစားမေးဆွေ तू ကြားပါလားเอ้ขะเหมียวหมองซูรุฮ่าล่ะโหหมองซูอ่ะแหละไอ้โหนี่ไดนပြောได้ฮ่าล่ะไอ้โหนี่ပြောได้ตัวนี่เป็นมาโดอุษาเมซุก็ပြောได้ก็อถอดท้าปะวะล่ะตรุเอ้นี่อถอดท้าไม่ได้ပြောได้ขนาดจ้ะคู่นี่เนี่ยยัดเนี่ยเนี่ยอะไรပြောได้อุษาเมซุขนาดเนี่ยน่ะมัดตัวอุษาเมซุตะคู่มัดตัวตรุซอก็ไลฟ์ตะคู่ตื่นไหนตื่นไหนมานักงานเยเนี่ยปัดตัดเนี่ยไลฟ์โตตื่นไหนဒီกรณีฮะอังกฤษโหลบะเนียนี่ဖြစ်တယ်บะนลาဖြစ်တယ်ဆိုတာကိုပြောပြီးတော့มาไลฟ์တွင်น่ะဖြစ်တယ်အဲ့ဒါကြောင့်อุษาเมซุကကျွန်တော်ကိုဆွဆွဲနေတယ်อุษาเมซุอุษาเมซุကအပယောကမိနေတယ်ဘယ်မှာလဲထောက်တာသူတို့ဆိုပြောတာလဲထောက်တာဘယ်မှာတော့တက်တော့ပြောခဲ့တာတဲ့ထောက်တာဘယ်မှာလဲထောက်တာဆိုတော့ခင်ဗျားတို့လည်းတခါတည်းကြည့်ကျွန်တော်ကိုယ်တိုင်နဲ့ကျွန်တော်ကိုယ်တိုင်ကိုကြားတယ်ဗျာကျွန်တော်ကခုနကလည်းသူကိုယ်တိုင်ပြောပြတယ်ခင်ဗျားတို့ခဏလေးဦးစားမေးဆွေကြားထားတဲ့သူတို့ဆိုရဲ့ထောက်ထားရဲ့ဦးစားမေးဆွေကိုလာပေးထားတဲ့တခြားလူတွေရဲ့ထောက်ထားရဲ့ကိုဦးစားမေးဆွေပြတင်လိုက်ပါတော့ကျွန်တော်ပြောပြမယ်ဟုတ်ဦးစားမေးဆွေကြားထားတယ်ဦးစားမေးဆွေအခုဘဏ္ဍာရှိနေတော့ဦးစားမေးဆွေပြောထားတဲ့လိုက်ထဲမှာအဲ့မိနစ်တည်းကကျွန်တော်ပြန်ရင်တော့မှတ်ထားမယ်နော်ဒုတိယအချိန်မှာသူတို့ဆိုပြန်တက်ပြီးတော့အချိန်မှာဦးစားမေးဆွေကခင်ဗျားတို့ပြောထားတာကြားလာပြောတော့ဦးစားမေးဆွေယောက်ျားပြေးသားဖို့လိုအပ်လာပြီဦးစားမေးဆွေကပယောကမိနေပြီအမောက်ပယောကမိနေတကုတ်ချီတက်လို့အရင်ကိုပြန်ကြိုက်တဲ့ခွေးတွေလို့သူတို့ဆိုကအင်ယူဂျီကိုပြောထားတာဦးစားမေးဆွေလည်းပဲအခုမမေဆော်ကြီးကအထောက်ထားမရှိဘဲနဲ့လာပြောတာဦးစားမေးဆွေကဘယ်လိုကြားလိုက်တာခုကျွန်တော်ပြောတော့ငါလူမပြောနဲ့ကျွန်တော်ပြောတော့ခုနကမင်းမင်းစော်ခင်းကဖင်လန်ကမောင်မောင်ကဟုတ်လားတက်ချုပ်ကြီးကိုနော်ပြောဟုတ်လားတက်ချုပ်ကြီးကိုခမမလုံးနဲ့တော့စဉ်းသွားတော့ဆိုတာမင်းမင်းစော်ဟိတ်ကိုတိုင်ခုနကဖွေးပြသွားတယ်နော်အတန်ကတန်နဲ့ကွာသူကိုယ်တိုင်ဖွေးပြသွားတယ်နော်ခမပြောတာမဟုတ်ဘူးဖင်လန်ကမောင်မောင်နဲ့မောင်စုံနဲ့ကခမတို့အဖွဲ့ရအဲ့လိုပြောတယ်တက်ချုပ်ကြီးလည်းသုံးမကြဟယ်လိုဟယ်လိုခမတို့အဖွဲ့ဆိုတဲ့စကားကမပြောရဘူးဦးစားမင်းဆွေခမတို့အဖွဲ့ဆိုတဲ့စကားကမပြောနဲ့ကျွန်တော်လာပြီးပြောနေတာကကျွန်တော်ပြောတာကိုကျွန်တော်တောင်းယူထားမှာဖြစ်တယ်ကျွန်တော်ကအဖွဲ့ကြီးနဲ့လို့ကကျွန်တော်ရဲ့အဖွဲ့ကြီးကဘာအဖွဲ့ကြီးတော့ဦးစားမေးဆွေကျွန်တော်တို့ရဲ့အဖွဲ့ကြီးကဘာအဖွဲ့ကြီးတော့ဘလို့နာမည်နဲ့လှုပ်ရှားလဲခင်ဗျားမပါဘူးဒါခင်ဗျားပါတယ်ကျွန်တော်ပြောခုနကသူဖွေးပြသွားတာဟုတ်ကဲ့ဦးစားမေးဆွေကျွန်တော်လည်းပြောထားတဲ့တမခင်ဗျားတို့ပြောထားတာကိုကြားတယ်ဆိုတော့ခင်ဗျားတို့အဖွဲ့ဆိုတာဘလို့အဖွဲ့ကိုခင်ဗျားတို့အဖွဲ့လို့ဦးကဘလို့နာမည်ပေးတာအဲ့အဖွဲ့ကိုအဲ့ဦးကြီးလို့ပေးတာလားပြန်ပေးလို့ပေးတာလားပြန်ပြောခင်ဗျားတို့ဒီမောင်စိုးတို့မောင်မောင်တို့ခင်ဗျားတို့ဆိုတာတခါကျရင်သကောင်းဖွဲ့ပြီးတော့တစ်ဖက်တည်းပြောနေကြတာနော်အဲ့တော့ကျွန်တော်တော့ပြောပါလားကျွန်တော်ပါလာတယ်ကျွန်တော်ပါလာတာခုနကနော်ခုနကဖင်လန်ကမောင်မောင်နဲ့မောင်စိုးတို့ကတော့ဟုတ်လားတက်ချုပ်ကြီးကိုစော်ကားပြီးတော့တက်မတော်ဖြိုခွဲတဲ့အောင်လောက်တာတော့ तू အထောက်ထားနဲ့နော် तू ဖွင့်ပြသွားတယ်နော် तू ဖွင့်ပြသွားတယ်နော် तू ဖွင့်ပြသွားတာအမှန်နော်အဲ့ဒီဒီမှာကိုယ်စိုးစောမပါဘူးထားမပါဘူးဒါပေမဲ့ခင်ဗျားတို့ရဲ့ဘော်ဒါတွေပဲကျွန်တော်ပြောတာနော်ဘော်ဒါတွေဆိုရင်ခင်ဗျားတို့နည်းနည်းဆုံးမလာဘူးနော်ခင်ဗျားဆုံးမလာဘူးဆုံးမလာဆုံးမလာဟုတ်ပြီကျွန်တော်ပြောမယ်ကျွန်တော်ဆက်ပြီးကြံပြောရမယ်ကျွန်တော်ပြောတော့ကျွန်တော်ပြောလို့ရပြီလားကျွန်တော်ပြောလို့ရပြီအဲ့တော့ကျွန်တော်ပြောလို့ရပြီကျွန်တော်ပြောလို့ရပြီအဲ့ဒါဆင်းပြီဆိုပြီးပြီနော်ဒီဖင်လန်ကမောင်တော့ကျွန်တော်ပြောလို့ရပြီလားကျွန်တော်ပြောရဦးစားမေးဆိုခဏလေးနားထောင်လေနော်မပြောလို့ရဘူးမောင်ဆိုးတဲ့ကပြောလို့ဦးမင်းအွန်လိုင်းကိုဖြုတ်ချမယ်လို့ပြောလို့ပြုတ်ကျသွားလားမောင်ပေါင်နဲ့မောင်ဆိုးတို့လုံးလို့ကျွန်တော်ပြောတာပဲမပြောကြဘူးဆိုတာအဲ့ဒီဟာမျိုးမပြောရဘူးနော်အဲ့ဒါမျိုးပြောရင်တကယ်ဟုတ်လားပဲပြောက်ကြမှာမဟုတ်ဘူးခင်ဗျလူတယောက်တမတော်ဖြုတ်ခွဲရဲဆိုတာတမတော်ဆုတ်ကြအောင်မပေါ့ဘူးပြောကြမှာမဟုတ်ဘူးလူတယောက်လုံးထပ်ပတ်ပြည့်တဲ့လူတော့ခင်ဗျားကဦးစားမေးဆွေဘယ်တိုင်းကြီးရကြသူမင်းကတော့ကြက်ကြောက်နေတာတော်တော်ကြွားကြတဲ့ဖိုးကြီးပဲတော်တော်ကဆရာကြီးလူတွေတော်ပြီကျွန်တော် live ကိုနော်အလကခင်ဗျားလည်းကြောက်တယ်လားရှားတယ်ပါအခုလည်းတစ်ဖက်လုံးနော်အမေရိကန်နေပြီဆရာကြီးအလိုရလောက်နေတာစောပါသူတို့ကခင်ဗျားတစ်ဖက်လုံးခင်ဗျားတစ်ဖက်လုံးဆရာကြီးတမရောဖြုတ်ခွဲတဲ့လူတွေနော်အဲ့မောင်စိုးတို့ဟုတ်လားအခုလည်းပြီးပြီနော်အထုံးနဲ့ထိုင်နေသူကိုယ်လည်းပြသွားတယ်
ตามเราผิวคอได้ดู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 
ကျွန်တော်ပြောတာလည်းမတက်နဲ့ခင်ဗျားတို့တမ်းမတော့ဖြိုခွန်းနေတယ်မြတ်ကျွန်တော်လိုက်မှာလည်းမတက်နဲ့ခင်ဗျားတို့ကဒီနိုင်ငံရဲ့ရန်သူခင်ဗျားတို့ကစီအိုင်အေဆစ်စစ်တွေเนาะဒီပြည်ဆောင်စုမြန်မာနိုင်ငံကိုဒုက္ခအပေးဆုံးလူတွေเนาะတမ်းမတော့ဖြိုခွန်းတဲ့လူကပြည်ဆောင်စုမြန်မာကဒုက္ခအပေးဆုံးလူတွေเนาะခင်ဗျားတို့ကပြည်သူတွေကိုစီယုံတမ်းမတော့ထောက်ခံတဲ့လူတွေစီယုံတမ်းမတော်သားတွ
ไม่เปลี่ยนเขมรเราเนี่ยจะเอาบ้ามาทับเบี้ยจะไม่ใช่หรือเนาะด่าไปเราเปลี่ยนเราเลยเราเลยอุ้มแมวเลยตัวเลยป่ะตอนนี้ไปเลยเนี่ยไปเบี้ยจะเอาตัวเดียวสี่เดือนเดียวด้วยสี่เดือนเดียวเขาเลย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 
Ya, tapi kalau siapa yang main ni, terus apa ya? Guna ni ya, memang so ya, dari tahun tahun jauh, kalah. Di pinang apa mau ni, kalah, mau suruh jual ni, terus apa ni? Ada aku lalu di lalu, kau tapi ya, jangan lagi. เนี่ยเนี่ยสมทบไปเนาะไอ้เราจะนอนเบี้ยเนี่ยนะเนาะดีไม่ไม่โซ่ให้นู่นอะไรเนาะจะนอนในงานเราอาจารย์พันธุ์นี่เนี่ยปงกันโดนลานนี่เนี่ยเนาะด่าดีกูเลยยากจับเนาะด่าดีกูเลยยากจับเนาะไอ้เราดีอะไรมาเก่ามึงดีด้วยแต่จะนอนรู้อันยังอีตีนี่บีเนาะจำไม่ได้ว่าน้องส่งเขาด่าทำยังรู้อันยี่ปีชิมงเนี่ยที่พิลามาจะนอนสูงยี่เนี่ยสูงยี่ลูกอารมณ์ที่ใครไม่พี่อ๋อจะนอนอากูเบี้ยเนี่ยเนาะจำไม่ได้ว่าเลยจะนอนที่ข้างเนี่
ไอ้เราดีเจ้านายเพื่อสิเดียเลยดีอะไรอยู่ยัดจ้าบ้าในไงนี่เนี่ยพี่สิเนี่ยบ้าเนาะเจ้าน้องไม่ไม่สอนให้ดูท้าวขันในรูปย้อนในรำมือเนาะมาท้าวขันมือไอ้เราไม่ไม่สอนให้ย้อนใจดีกองเนี่ยเลยกูจะเชื่อจีว่าพังทุกอย่างฮะล่ะเอาก็ฮะจำเราอยู่ก็อย่างฮะล่ะโอ้โหดูเด็บบ้าดีดูเด็บบ้าสุดเลยชอบย้อนเลยเนาะไอ้เราสบายทุกอย่างไอ้บ้านเพื่อนน้ามองมองดูมองสู้ดูเนาะจะดูสู้ดูจะพ่อยเลยเนาะเด็กแก่แต่งจีว่าเราเรา
ကျွန်တော်အားလုံးနှုတ်ဆက်ပါတယ်เนาะကျွန်တော်အားလုံးဘေးရန်ခတ်တဲ့ကင်းကြပါစေเนาะပြည်တော်စုမြန်မာနိုင်ငံတော်ကြီးလည်းအများဆုံးထားပါရညီညာရပါစေဗျာဟုတ်ကဲ့ကျွန်တော်ငါးမင်းဆွေပါ